လာပါခင်ဗျာ VOA TV သတင်းလောအစီအစဉ်ကကြိုဆိုပါရစေ VOA TV စီစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီအမေရိကန်ပြည်ထောင်စုတဝန်တမ်းပေါင်းများစွာသောအမေရိကန်နိုင်ငံသားတွေဟာသူတို့နိုင်ငံအတွက်နောက်တက်မဲ့သမရကိုဒီကနေ့မဲပေးရွေးချယ်နေကြပါပြီဒက္ခမြို့ပတ်ဝန်းကျင်နေရာတော်များများကို IS တွေလက်ထဲကနေကတ်ဦးဆောင်တဲ့ Syria တပ်ဖွဲ့တွေကသိမ်းယူနိုင်ခဲ့ပါတယ်ရန်ကုန်မြို့နယ်မှာဗြိတိန်နိုင်ငံသားတို့အသက်ခံရတဲ့ကိစ္စတန်တရားရှိသူကိုဖမ်းမိဖို့အတွက်ဒီဒီဆိုင်ရာရဲတပ်ဖွဲ့ Interpol ပေါ်မှာမူတည်နေတယ်လို့မြန်မာရဲတပ်ဖွဲ့တာဝန်ရှိသူတူကပြောဆိုလိုက်ပါတယ်။ကုမ္ပဏီမှာဆိုနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ဒီကနေ့လှုပ်မဲ့အမေရိကန်သမ္မတရွေးကောက်ပွဲဟာမိမိတို့ခေတ်ရဲ့စမ်းသပ်မှုဖြစ်တယ်လို့ဒီမိုကရက်သမ္မတလောင်း Hillary Clinton ကပြောပြီး Donald Trump ကတော့ဒီကနေ့ဟာမိမိတို့ရဲ့လွတ်လပ်ရေးနေ့ဖြစ်တယ်လို့ပြောပါတယ်။မဲဆွယ်စည်းရုံးရေးနောက်ဆုံးနေ့အဖြစ်တနင်္လာညတကောင်ကျော်အင်္ဂါနေ့မနေ့အစောပိုင်းထိမဲဆွယ်စည်းဝေးတွေအတွင်းအဲ့လိုပြောကြတာပါကလင်တန်ကမြောက်ကာရိုလိုင်းနားမှာထရမ့်ကမီရှိဂန်မှာအသီးသီးမဲဆွယ်စည်းဝေးနေကြချိန်မှာပဲရွေးကောက်ပွဲနေ့မှာလူကိုယ်တိုင်မဲပေးကြတာတွေကနေပထမဆုံးရလဒ်တွေထွက်လာပါတယ်နယူးဟမ်ရှဲပြည်နယ်က Dixville North ဆိုတဲ့မြို့လေးကထွက်လာတဲ့အစောပိုင်းရလဒ်တွေမှာကလင်တန်က၄မဲရတဲ့ချိန်ထရမ့်က၂မဲပဲရထားပါတယ်ဒီနယူးဟမ်ရှဲနဲ့တခြားပြည်နယ်၄၉ခုအပြင်DC ကမဲယုံတွေအားလုံးပိတ်သွားတဲ့အချိန်ထိမဲရလဒ်တွေကိုတရားဝင်ကြေညာအောင်မှာတော့မဟုတ်သေးပါဘူး။ Washington DC မြို့တော်စန်တော်ချိန်အင်္ဂါနေ့ည၈နာရီမှာတော့ American ရှေ့ပိုင်းနဲ့အလဲပိုင်းပြည်နယ်အများစုကမဲယုံတွေပိတ်ပါလိမ့်မယ်။အဲ့ဒီပြည်နယ်တွေမှာသမရရွေးချယ်ရေးကိုယ်စားလှယ်မဲစုစုပေါင်းအစီအတွက်ဟာတနိုင်ငံလုံးမှာရှိတဲ့မဲရေအတွက်938မဲတဲကထက်ဝက်ကျော်အစီအတွက်ရှိနေပါတယ်။မြောက်ကာရိုလိုင်းနားမှာပြောတဲ့နောက်ဆုံးမင်ခွန်းထဲမှာတော့ Clinton ကညညရေးလေတံနည်းနည်းထည့်ပြောလာပါတယ်သူအတွက်မဲပေးသူမဲမပေးသူအားလုံးရဲ့သမရဖြစ်ချင်ပါတယ်လို့ကလင်တန်ကပြောသွားပါတယ်ထရမ့်ကတော့သူသာနိုင်ရတယ်ဆိုရင်တိုင်းပြည်မှာတကယ်အပြောင်းလဲဖြစ်လာမယ်တိုင်းပြည်ကိုအုပ်ချုပ်ခဲ့တဲ့သူ့ဆိုအားဖြင့်အချင်းပြတ်ချဆားတဲ့နိုင်ငံရေးသမားတွေနဲ့ကိုဂျိုးစီးပွားရှေ့တန်းတင်သူတွေကိုအလို့သမားလူတန်းစားကပြန်ပြီးတုံ့ပြန်နိုင်မယ်လို့မီရှိဂန်မဲဆွယ်စည်းဝေးအတွင်းပြောသွားပါတယ်ဒီကနေ့မတိုင်ခင်နောက်ဆုံးထွက်ထားတဲ့လူလူသဘောထားစစ်တမ်းတွေမှာတော့ကလင်တန်ကထရမ့်တဲ့နှစ်မှတ်သုံးမှတ်အကွာနဲ့တိုင်းနိုင်ငံလုံးမှာဦးဆောင်နေပါတယ်အမေရိကန်ရဲ့လေကြောင်းထောက်ကူမှုစစ်ဖက်အကြံပေးတွေရဲ့အကူအညီပေးမှုတွေနဲ့ရဂါမျိုးမြောက်ဖက်မှာတနင်္လာနေ့ကတိုက်ပွဲတွေအပြင်းအထန်ဖြစ်တဲ့ကြားမှာပဲ IS အစိုးရအဖွဲ့ရဲ့နေရာအများပြားကိုကတ်ဦးဆောင်တဲ့ Syria တပ်ဖွဲ့တွေကသိမ်းယူခဲ့ပါတယ်။ရဂါမျိုးကိုဖျက်တောက်ရေးမှာကတ်လက်နက်ကိုင်တွေအများစုပါတဲ့ Syria Democratic တပ်ဖွဲ့ SDF အပေါ်အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းအဖွဲ့ကမိခိုအားထားနေတာပါ။ဒါပေမဲ့လည်းမျိုးကိုသိမ်းဖို့ဘယ်သူတွေကတိုက်မှာလဲ IS တွေကိုတိုက်ထုတ်ပြီးတဲ့နောက်မျိုးကိုဘယ်သူတွေကထိန်းထားမှာလဲဆိုတဲ့မေးခွန်းတွေကတော့ရှိနေသေးပါ SDF တဲကအဓိကအဖွဲ့ဖြစ်တဲ့လူထုကာကွယ်ရေးတပ်ဖွဲ့လို့သိကြတဲ့ Syria ကလက်နက်ကိုင်အဖွဲ့ကိုအကြမ်းဖက်ဝါဒကင်ဆွဲတဲ့အဖွဲ့တစ်ဖွဲ့ဖြစ်တူရကီကတတ်မှတ်ထားပါတယ်။တူရကီနိုင်ငံတောင်ပိုင်းမှာကိုယ်ပိုင်အုပ်ချုပ်ခွင့်ရဖို့အတွက်အစိုးရတပ်တွေကိုတိုက်နေတဲ့နောက်ထပ်ခလက်နက်ကိုင်အဖွဲ့နဲ့ SDF တဲကအဲ့ဒီအဖွဲ့အကြားဆက်ဆက်တယ်လို့တူရကီအစိုးရကယူဆပါတယ်။ရကာမျိုးကိုပြန်သိမ်းနိုင်ဖို့ကတ်ဦးဆောင်တဲ့ SDF အဖွဲ့ကဦးမဆောင်ပဲတူရကီကျော်တော်နောက်ခံပေးထားတဲ့တပ်ဖွဲ့တွေကဦးဆောင်ရမယ်လို့တူရကီတာဝန်ရှိသူတွေကပြီးခဲ့တဲ့တနင်္ဂနွေမှာပြောထားပါတယ်။မြို့ကိုသိမ်းဖို့နဲ့နောက်ပိုင်းအုပ်ချုပ်ရေးအတွက်လက်နက်ကိုင်အဖွဲ့တွေကိုဘယ်လိုမျိုးမှန်ကန်တဲ့နည်းလမ်းနဲ့ပေါင်းစပ်လုပ်ကင်နိုင်မယ်ဆိုတာအမေရိကန်နဲ့မာမေတွေဆက်ပြီးဆွေးနွေးနေလို့မယ်လို့အမေရိကန်ဗိုလ်ချုပ်ကြီးဂျိုးဆက်ဒန်ဖို့ဒ်ကတနင်္ဂနွေနေ့မှာပြောထားပါတယ်ခင်ဗျာ။ရန်ကုန်မြို့ကျောက်တရားမြို့နယ်36လမ်းအလယ်ဘလောက်မှာပြည်ထောင်နိုင်ငံသားတအူအသက်ခံရတဲ့ဖြစ်ရပ်အတွက်တန်တရားရှိထားတဲ့တခြားပြည်ထောင်နိုင်ငံသားဟာမြန်မာနိုင်ငံကနေထွက်သွားပြီဖြစ်တဲ့အတွက်အပြည်ပြည်ဆိုင်ရာရဲတပ်ဖွဲ့ Interpol ကိုအကူအညီတောင်းပြီးရှာမယ်လို့ကျောက်တရားမြို့နယ်ရဲတပ်ဖွဲ့တာဝန်ရှိသူတူကပြောပါတယ်။အသက်48နှစ်အရွယ်ပြည်ထောင်နိုင်ငံသား Peter Gary Ferguson အသက်ခံရမှုတွေသူ့ရဲ့မိတ်ဆွေဖြစ်သူအသက်25နှစ်အရွယ် Harris Benotti ကိုရဲတပ်ဖွဲ့ကအလို့ရှိနေတာပါ Horizon International School မှာအတူတူလှုပ်လှုပ်ခဲ့ကြတဲ့သူတို့နှစ်ဦးဟာပြီးခဲ့တဲ့တောက်ကြနေ့ညကအပြင်မှာအတူတူအရက်တောက်ပြီးတဲ့နောက် Mr. Ferguson တည်ဆုံးတာကိုတနင်္လာနေ့မနေ့အစောပိုင်းမှာမှသိခဲ့ကြတာပါ။အဲဒီအချိန်ရောက်မှပဲ Mr. Benotti မြန်မာနိုင်ငံထဲကနေထွက်သွားပြီဆိုတာကိုလည်းသိကြရတာပါ။သူဘယ်ရောက်နေလဲဆိုတာမရှင်းသေးပဲသူဟာထိုင်းနိုင်ငံကိုဝင်သွားသလားဒါမှမဟုတ်တထောက်ဝင်လာခဲ့သလားစတဲ့ဖြစ်နိုင်ခြေတွေပေါ်မှတ်ချက်ပေးဖို့ထိုင်းရဲတပ်ဖွဲ့ကညှင်းပါတယ်။အခုဖြစ်ရဟာနိုင်ငံတွေကိုဖျက်ချော်သွားတဲ့အမှုတစ်ခုဖြစ်လာတာကြောင့်
တန်လျာဖြစ်သူကိုရှာဖွေနိုင်ရေးမှာအင်တာပိုးပေါ်မူတည်နေတယ်လို့တောက်ဒရာရဲစခန်းရဲတပ်ဖွဲ့တာဝန်ရှိသူဒူးက AFP သတင်းဌာနကိုပြောပါတယ်။တည်ဆုံးသွားတဲ့ပြည်ထောင်နိုင်ငံသားရဲ့မိသားစုကိုကူညီပေးဖို့ရန်ကုန်မြို့ဗြိတိသျှတန်ရုံကကမ်းလှမ်းထားပြီးမြန်မာတာဝန်ရှိသူတွေနဲ့ဆက်သွယ်လှုပ်ဆောင်နေတယ်လို့ပြောပါတယ်။တောင်ကိုရီးယားဝန်ကြီးချုပ်တွေကိုလူတော်ကရွေးချယ်ဖို့သူသဘောတူမဲလို့နိုင်ငံရေးအကြက်တဲဆိုင်နေတဲ့တောင်ကိုရီးယားသမ္မတဖာကွန်ဟေးကပြောပါတယ်။ကြီးထွားလာနေတဲ့နိုင်ငံရေးအရှုတော်ဘုံကနေကြော်လွန်နိုင်ဖို့ကြိုးစားနေရတာနဲ့အမျှဒါဟာနိုင်ငံရေးအရအဓိကအလျှော့ပေးမှုတစ်ခုပါပဲ။အတိုက်ခံတင်းချုပ်ထားတဲ့တောင်ကိုရီးယားလူတော်ဥက္ကဋ္ဌကျုံဆိုင်ကျုံနဲ့ဒီနေ့တွေ့ဆုံဆွေးနွေးပြီးတဲ့နောက်သမရပါကအဲဒီလိုကြေညာတာပါဝန်ကြီးချုပ်ကိုလွတ်တော်ကရွေးချယ်ခံထားဖို့သဘောတူညီမှာကအဲဒီဝန်ကြီးချုပ်တက်ကအစိုးရအဖွဲ့ကိုထိန်းချုပ်လုပ်ကင်ဖို့လဲသမရကသဘောတူထားပါလေအစောပိုင်းကတော့ကင်ပြောင်ကျုံကိုအများအပြားဟန်ပြရာလူဖြစ်တဲ့ဝန်ကြီးချုပ်နေရာအတွက်သမရပါကအဆိုပြုခဲ့ပါသေးတယ်ဒါပေမဲ့လေဝန်ကြီးချုပ်တက်ခံထားခြင်းအတွက်ကြားနာပွဲလုပ်ဖို့ကိုတော့မှအတိုက်ခံလွတ်တော်အမတ်တွေကပယ်ချခဲ့ကြတာပါtry sun seal ဆိုတဲ့ပဟေလိဆန်နဲ့မြို့သမီးတူနဲ့ပုံကိုရည်နှီးစက်မှုကြောင့်သမရဖခုန်နေဘူပံမှုတွေနဲ့ရင်ဆိုင်နေရတာပါ try sun seal ကိုတော့အာနာလွဲသုံးစားလုပ်မှုသူထောင်ထားတဲ့ foundation အဖွဲ့တွေအတွက်တောင်ကိုရီးယားစီးပွားရေးကုမ္ပဏီကြီးတွေစီကနေဒေါ်လာတန်းပေါင်းများစွာလိမ်လည်ရန်ပုံငွေရှာခဲ့မှုတွေအတွက်စွဲချက်တင်ပြီးဖန်ဆီးထားပါတယ်ခင်ဗျာဩစတြေးလျနိုင်ငံကိုရေကြောင်းကနေရောက်လာတဲ့ခလုံးဝင်းလျှောက်ထားသူတွေကိုထာဝရပိတ်ပင်ကန့်သတ်မဲ့ဩစတြေးလျအစိုးရရဲ့အစီအစဉ်ကိုအတိုက်ခံလီဘာပါတီကထောက်ခံမှာမဟုတ်ဘူးလို့ဒီကနေ့ပြောလိုက်တာကြောင့်အကြက်တဲတွေ့နေပါတယ်။ကန့်သတ်မဲ့အစီအစဉ်အရဒုက္ခတဲ့အစ်စ်မှန်ဖြစ်ပုံရပြီးတတိယနိုင်ငံမှာရွှေပြောင်းအခြေဆိုင်မယ်လို့ယူဆရတဲ့ခလုံးဝင်းလျှောက်ထားသူတွေကိုကဘာလက်ခီးတဲ့နဲ့စီးပွားရေးဗီဇာတွေအပါအဝင်ဩစတြေးလျပြည်ဝင်ဗီဇာအားလုံးမပေးဘဲထာဝရညှင်းပယ်မှုဖြစ်ပါတယ်။လူမောင်ခုတ်ကူးသူတွေအလုပ်ပြန်ဖြစ်လာမှာကိုမလို့ခြင်းပဲအဲ့ဒီလူတွေကိုဒါစီရေးအားကောင်းတဲ့မူဝါဒတွေရှိထားဖို့ဖြစ်တယ်လို့ဩစတြေးလျလီဘာပါတီခေါင်းဆောင်ဘီလ်ရှော့တန်ကပြောပါတယ်။အစိုးရဟာဩစတြေးလျနိုင်ငံရေးမှာလက်ရာဝါဒီတွေအစွန်းရောက်လက်ရာဝါဒီတွေကိုကျင့်တဲ့အောင်လုပ်ဖို့ပုံပြီးစိတ်ဝင်စားနေတယ်လို့မစ္စတာရှော့တန်ကပြောပါတယ်။ Conservative ဝန်ကြီးချုပ် Malcolm Turnbull ဟာလီဘာပါတီရဲ့ထောက်ခံမှုမရဘဲအထက်လူတော်ကိုမထိန်ချုပ်နိုင်ပါဘူး။ဒါကြောင့်လည်းဒီပိတ်ပင်ကန့်သတ်မဲ့ဥပဒေမူကြမ်းကိုပြဋ္ဌာန်းနိုင်ဖို့ရာတတိပုဂ္ဂလအတမမဟုတ်ပါတီငယ်တွေကလွှတ်တော်အမတ်10ရောက်ထဲက10ရောက်ရဲ့ထောက်ခံမှုကိုရဖို့ကိစ္စမှာရှုပ်ထွေးတဲ့အခြေအနေဖြစ်လာပါတယ်။ဖိလစ်ပင်အာဏာရှင်ဟောင်းဖာဒီနန်မာကုစ်ကိုနိုင်ငံသူရဲကောင်းဗိမာန်မှာဂူသွင်းတကြိုနိုင်တယ်လို့ဖိလစ်ပင်တရားလွှတ်တော်ချုပ်ကဒီကနေ့ဆုံးဖြတ်လိုက်ပါတယ်။ဒီလိုမျိုးဂူသွင်းတကြိုတာကိုတားမြစ်ထားတဲ့ဥပဒေမရှိဘူးလို့တရားရုံးပြောခွင့်ရကသတင်းတော့တွေကိုပြောပါတယ်။မာကုစ်ဟာဖိလစ်ပင်နိုင်ငံကို1965ခုနှောင်းပိုင်းကနေ1986ခုအစောပိုင်းထိအုပ်ချုပ်ခဲ့တာပါ။သူရဲ့နှစ်20ကျော်ကြာအုပ်ချုပ်မှုတံတွင်အကျင့်ပြချစားတာတွေအတိုက်ခံတွေကိုနှိမ်နင်းတဲ့လူခွင့်ရေးချိုးဖောက်မှုတွေကြဲကြဲပြန့်ပြန့်ဖြစ်ခဲ့ပါတယ်။1986ခုနှစ်မှာမတမာမှုရဲ့အကြီးကျယ်ရှိခဲ့တဲ့သမရရွေးကောက်ပွဲပြီးဆန္ဒပြကန့်ကွက်ပွဲတွေပေါ်လာပြီးတဲ့နောက်ဖေဖော်ဝါရီလမှာတော့မာကိုစ်နဲ့သူ့မိသားစုဟာအမေရိကန်ကိုထွက်ပြေးသွားကြတာပါ။မာကိုစ်နဲ့သူ့ရဲ့ဇနီးဖြစ်သူအီမဲလ်ဒါတို့ဟာအစိုးရဘဏ္ဍာငွေဒေါ်လာဘီလျံပေါင်းများစွာတိုင်းပြည်ပြည်မကိုခိုးထုတ်ခဲ့တယ်ဆိုပြီးတော့စွပ်စွဲခံထားရခဲ့ရပါတယ်။မာကိုစာ1989ခုနှစ်ကဟာဝိုင်ယီမှာကွယ်လွန်သွားတာပါ။အဲဒီအချိန်သမရကိုရာဇွန်အကွီနိုဦးဆောင်တဲ့အစိုးရကကနအူးမှာမာကိုစရဲ့ရုပ်အလောင်းကိုဖိလစ်ပိုင်ကိုပြန်သေးလာခွင့်မပြုခဲ့ပါဘူး။ဒါပေမဲ့1993ခုနှစ်မှာသူ့မိသားစုကမာကိုစရဲ့ဇာတိမျိုးဖြစ်တဲ့ဘတ်ဒါကမျိုးကိုသူ့ရဲ့ရုပ်အလောင်းပြန်သေးသွားခဲ့ပါတယ်။လက်ရှိသမရရိုဒရီဂိုဒူတာတေကမာကိုစရဲ့ရုပ်အလောင်းကိုမနီလာမြို့တော်ကသူရဲကောင်းဗိမာန်မှာတကြုံမဲ့အစီအစဉ်ကိုအခုလာမှာကြီးညာခဲ့တာဖြစ်ပြီးလူအများပြားကကန့်ကွက်ခဲ့ကြပါတယ်။နန်းရွာဆန်တိုင်းပြည်ကြီးရဲ့ရုပ်ကလထားရှိရာဗန်ကောမြို့တော်ကနန်းတော်ကြီးမှာထောင်ပေါင်းများစွာသောလူတွေသွားပြီးဂါရဝပြုကြသလိုဒီကနေ့မှာတော့ထူးထူးခြားခြားဂါရဝပြုသူတွေရှိပါတယ်။နိုင်ငံတော်ကနေအထူးရွေးချယ်ထားတဲ့စင်ဖြူ9កောင်အဖြူရောင်ဆေးချက်ထားတဲ့စင်2កောင်တို့ကိုစင်ထင်းအယောက်200လောက်ကဦးဆောင်ပြီးနန်းတော်ကိုရောက်သွားကြတာပါ။စင်တွေနဲ့စင်ထင်းတွေဟာဘရင်ကြီးဘူမိဘောအဒူရီယာဒက်စ်ကိုနန်းတော်အရှိဘက်ကနေဒူးထောက်ပြီးဂါရဝပြုကြပါတယ်။ဘရင်ကြီးဘူမိဘောဟာ90ကြာထိုင်းနိုင်ငံကိုအုပ်ချုပ်ပြီးတဲ့နောက်တက်တော်88နှစ်အရွယ်မှာပြီးခဲ့တဲ့လကနတ်ရွာဆန်သွားတာပါနန်းတော်ရဲ့ဝင်ပြီးဘီရင်ကြီးကိုဂါရဝပြုဖို့စောင့်နေကြသူတွေဟာစင်တွေဂါရဝပြုတာကိုမြင်ကြတဲ့အခါငိုကြွေးကြပါတယ်ထိုင်းနိုင်ငံမှာစင်ဖြူတွေကိုအထွတ်မြတ်ထားပြီးတော်ဝင်အာဏာရဲ့အထိမ်းအမှတ်ဖြစ်သတ်မှတ်ကြတယ်လို့ထိုင်းစင်ထိန်းသိမ်းစောက်ရှောက်ရေးဌာနကပြောပါတယ်စင်ဖြူပုံကို1918ခုနှစ်အထိထိုင်းနိုင်ငံအလံမှာတွေ့ခဲ့ရပါသေးတယ်ဒါပေမဲ့လည်းထိုင်းတော်ဝင်ရေတပ်ရဲ့အလံမှာတော့အခုချိန်ထိရှိနေတော့မှာပဲသမိုင်းကြောင်တစ်လျှောက်ဘရင်တွေမှာစင်ပြူဘဏ္ဍကောင်ပိုင်ဆိုင်နေဆိုတာကိုကြည့်ပြီးသူတို့ရဲ့ဖုံးတကုတ်အရှိန်အဝါကိုတိုင်းတာကြပါတယ်ခင်ဗျာကျွန်တော်တို့
အခုဒီစီဇန်ကိုထုတ်လွှင့်နေတဲ့အချိန်တွင်မှာပဲအမေရိကန်နိုင်ငံတဝမ်းမှာအမေရိကန်သမ္မတရွေးကောက်ပွဲအတွက်မဲယုံတွေမှာမဲဆန္ဒရှင်တွေမဲသွားပေးနေကြပါပြီ။အဲဒီမဲယုံတွေကတခုဖြစ်တဲ့ဗာဂျီးနီးယားပြည်နယ်အာလင်တန်ခရိုင်ကဘော့စတန်ဘိုစာကြီးတဲ့မဲယုံတစ်ခုမှာတော့ကျွန်တော်တို့ရဲ့ဝိုင်းတော်သူမက်ခင်ဖြူထွေးကိုယ်တိုင်တရင်သွားယူနေပါတယ်။ဆိုတော့မက်ခင်ဖြူထွေးရဲ့အခုမက်ခင်ဖြူထွေးရောက်နေတဲ့မဲယုံရဲ့အခြေအနေပေါ့လေ။မဲယုံပတ်ဝန်းကျင်အခြေအနေအားလုံးကိုကျွန်တော်တို့ပြည်သက်မြင်ကွင်းထဲမှာမြင်လာလို့ရအောင်ပြောပြပါခင်ဗျာ။ဟုတ်ကဲ့ပါရှင်ကျွန်မအခုရောက်နေတာကတော့ဒီ Virginia ပြည်နယ် Arlington မြို့ကဟို Central Library လို့ခေါ်တဲ့ဒီစာကြည့်တိုက်မှာကမဲယုံတစ်ခုပေါ့နော်ဒီမှာကတော့မဲယုံစပြီးတော့ Virginia ပြည်နယ်အားလုံးမှာဖွင့်တဲ့ဒီမနက်6နာရီပေါ့မဲယုံစဖွင့်တဲ့အချိန်မှာကတည်းကဒီမဲယုံမှာလာပြီးတော့စောင့်နေတဲ့သူတွေကယာကနန်းနဲ့ရှိပြီးတော့ရှိပါတယ်အခုကျွန်မတို့အခုချိန်ထိဆိုရင်တော့ထောင်ကနန်းနဲ့ရှိပြီးတော့လူတွေကဒီမဲပေးဖို့တန်းစီနေတဲ့သူတွေပြန်ထွက်လာတဲ့သူတွေပေါ့နော်အများအပြားရှိပါတယ်အားလုံးကတော့အေးချမ်းချမ်းပဲဒီစနစ်တကျတန်းစီပြီးတော့စောင့်နေကြတယ်အဲ့ဒီအတွင်းမှာလည်းပဲဒီမဲယုံဝန်ထမ်းတွေကစနစ်တကျမဲပေးလို့ရအောင်သူတို့ကိုစီစဉ်ပေးထားတယ်ဆိုတာတွေကိုလည်းကျွန်မပြန်ပြီးတော့ဒီမဲယုံဝန်ထမ်းတွေနဲ့စကားပြောတာရောမဲပေးပြီးတော့ပြန်ထွက်လာတဲ့သူတွေနဲ့စကားပြောကြည့်တာရောအစသိရပါတယ်ဒီမဲပေးနေတဲ့အခုအနေထားကတော့မဲပေးတဲ့လူကလည်းဟိုတတော်တိတိတတာကိုများတယ်ပေါ့နော်ဒီမှာမဲယုံဝင်နဲ့ကျမစကားပြောခဲ့တဲ့လူတယောက်အမျိုးသမီးရဲ့အဆိုအရဆိုလို့ရှိရင်တော့သူကအရင်နှစ်တည်းကဒီမဲယုံမှာမလုပ်ခဲ့ဘူးဆိုပေမဲ့လည်းဒီအခုသူဒီနှစ်တွေ့ရတဲ့အတိုင်းတရားဆိုလို့ရှိရင်တော့မဲလာပေးတဲ့လူကြီးကအင်မတန်များလိမ့်မယ်လို့လည်းမျှော်လင့်ရတယ်ပေါ့ဟုတ်ကဲ့ဆိုတော့အခုကျွန်တော်ကမက်ခင်ဖြူထွေးနောက်မှာလည်းပဲမဲယုံမိုးတော်မှာကောင်းကောင်းမလင်းသေးဘူးမဲယုံမှာတန်းစီပြီးတော့ဟိုမဲပေးနေကြတာတွေ့တယ်ပေါ့လေခုနမက်ခင်ဖြူထွေးပြောသွားတဲ့အထက်မှာလည်းပါတယ်မဲလာပေးတဲ့လူအစီအတွက်ကများတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ဒီနှစ်မှာတော့ဒီဗာဂျီးနီးယားပြည်နယ်အပြင်တနင်္ဂနွေလုံးမှာလည်းပဲကျွန်တော်တို့ဂျိုတင်မဲတွေမှာလည်းမဲလာပေးတဲ့လူအစီအတွက်များတယ်ဆိုတော့ဒီနှစ်ကတော့မဲလာပေးတဲ့လူအစီအတွက်စံချိန်တင်များလိမ့်မယ်လို့အများအဖြစ်တော့ခန့်မှန်းထားကြတာပါပဲဆိုတော့ဒီဗာဂျီးနီးယားပြည်နယ်ကကျွန်တော်တို့သိထားသလောက်ပေါ့လေ2008နဲ့2012မှာသမ္မတဥပမာကိုထောက်ခံမဲ့ပေးခဲ့တယ်ဒါပေမဲ့အဲ့ဒီမတိုင်ခင်เนาะတပောင်းများစွာကဒီဗာဂျီးနီးယားပြည်နယ်ဆိုတော့က Republican သမ္မတလောင်းကိုပဲရွေးချယ်ခဲ့တဲ့ပြည်နယ်ပေါ့လေဆိုတော့အခုဒီနှစ်မှာရောမက်ကင်ဘီတွေမေးကြည့်သလောက်သမ္မတလောင်းနှစ်ယောက် Hillary Clinton နဲ့ Donald Trump မှာဘယ်ဘက်ကိုအလေးတာတဲ့အလားအလာမျိုးမက်ကင်ဘီတွေသိထားရပါသလဲဟုတ်ကဲ့ကျမကတော့ဒီမဲယုံစရောက်ကတည်းကဒီမဲပေးပြီးပြန်ထွက်လာတဲ့သူတွေကိုကျမအခြေအနေမေးကြည့်ပါတယ်သူတို့အနေနဲ့ဘသူ့ကိုပို့ပြီးတော့ဟိုဘသူ့ကိုထောက်ခံတယ်လဲပေါ့နော်ကျမမေးပါတယ်မေးတော့အများစုကတော့ကျမစကားပြောခဲ့တဲ့သူအများစုကတော့ဟိုအယောက်20ကျော်ပါတယ်သူတို့အများစုကတော့ပြောတာကတော့သူတို့အနေနဲ့ Democratic Party Hillary Clinton ကိုမဲပေးမယ်လို့ပြောကြပါတယ်ဆောစောကကိုကျော်ကျော်သိန်းပြောသလိုပဲဒီ Virginia ပြည်နယ်ဆိုတာကအစဉ်ဆက် Republican တွေအများအားဖြင့်အနိုင်ရခဲ့တဲ့နေရာတစ်ခုပါဒါပေမဲ့ပြီးခဲ့တဲ့ဒီ2008နဲ့2012เนาะဟို Obama လက်ထက်မှာတော့ Democrat တွေရခဲ့တယ်ဒီနှစ်မှာလည်းဘသူရမလဲဆိုတာကိုဒီ Virginia ပြည်နယ်ကဟိုအထူးသဖြင့်ဆိုလို့ရှိရင်လည်းဒီမဲအနိုင်အရှုံးကိုဆုံးဖြတ်ပေးတဲ့နေရာမှာလည်းအများကြီးအရေးကြီးတဲ့ပြည်နယ်တစ်ခုပါဆိုတော့ဒီ Democratic Party အနေနဲ့ဒီပြည်နယ်မှာအနိုင်ရတယ်ဆိုလို့ရှိရင်ဒီသမ္မတလောင်းအတွက်အလားအလာကောင်းမဲ့အခြေအနေတွေအများကြီးရှိပါတယ်ဆိုတော့အခုချမမေးခဲ့တဲ့သူတွေအများစုမှာတော့ဟို Trump ကိုပယ်ပေးမယ်လို့ပြောတဲ့သူတယောက်မှမထွက်ရဘူးရှင်သူတတိပုဂ္ဂလအပြင်ကနေပြီးတော့ Third Party ပေါ့နော်ဒီဟို Trump ကိုလည်းမဟုတ်ဘူး Clinton ကိုလည်းမဟုတ်ဘူးမဲပေးမယ်လို့ပြောတဲ့သူရှိတယ်လို့အများစုကတော့ Clinton ကိုပေးမယ်လို့ပဲပြောကြတာရှိရလေရှင် Trump ကိုမဲပေးမယ်လို့ပြောတဲ့သူတော့ချမတယောက်မှမထွက်ရသေးဘူးအခုချိန်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဆိုတော့ခုနကတော့မက်ခင်ဖြူထွေးနောက်ကျောမှာကလေးလေးတွေကျွန်တော်တွေ့တယ်ဆိုတော့မိဘတွေကဒီအချိန်ကြီးမဲယုံကိုလာကြပြီးတော့တာသမီတွေကိုပါတချို့ကလေးတွေတာသမီတွေကိုပါခေါ်ထားတဲ့သဘောရှိတာပေါ့နော်ဆိုတော့ကမက်ခင်ဖြူထွေးခုနကတော့ပြောသွားပါတယ်ဒါပေမဲ့ကျွန်တော်တိတိကျကျသိချင်တာကမဲယုံတာဝန်ရှိတဲ့လူတွေဒီမဲလာပေးတဲ့လူတွေကိုအဆင်ပြေပြေဖြစ်အောင်တိတိကျကျစီစဉ်ထားပါရဲ့လားမဲလာပေးတဲ့လူတွေကချောချောမွေ့မွေ့မဲပေးနိုင်ကြပါရဲ့လားဟုတ်ကဲ့ဒီမှာမဲယုံဝင်ထမ်းတွေကိုသူကဟိုမလန့်မကန်းမှာပေါ့နော်တယောက်စီချထားပေးပါတယ်ဥမာမဲလာပေးမဲ့သူတွေအတွက်ဘယ်လိုမဲပေးရမယ်ဆိုတော့မဲပေးရမယ့်ပုံစံပေါ့နော်ပုံစံစာရွက်နဲ့သူတို့ကဒီပြည်နယ်မှာပေးရတဲ့ပုံစံပေါ့ပြည်နယ်တစ်ခုနဲ့တစ်ခုကလည်းမဲပေးရတဲ့ပုံစံမတူဘူးဆိုတော့ဒီပြည်နယ်မှာဆိုလို့ရှိရင်ဘယ်လိုမဲပေးရမယ်ဆိုရယ်စာရွက်လေးတွေကင်ထားတယ်ဘာအကူအညီလိုသလဲအဲချောချောမောမောနဲ့ဒီမဲလာပေးတဲ့သူတွေလွယ်လွယ်ကူကူမြင်မြန်ဆက်ဆံနဲ့မဲပေးလို့ရအောင်လို့ဒီမဲယုံဝင်ထမ်းတွေကိုဟိုနည်းနည်းနေရာခက်စိတ်စိတ်မှာချထားပြီးတော့တာဝန်ပေးထားတာလို့ကျွန်မတွေ့ရပါတယ်ဒီမဲယုံဝင်ထမ်းတွေလည်းကျွန်မသွားပြီးတော့စကားပြောပါတယ်သူတို့ကလည်းအားလုံးကမဲလာပေးတဲ့သူတွေကိုယ်တိုင်ကလည်းသူတို့ချိန်တ်တယ်ချိန်တ်မှုရှိတယ်ပေါ့နော်ဆိုတာတွေကိုလည်းပြောကြပါတယ်ဆိုတော့အားလုံးကတော့ဒီမှာမြင်ရတဲ့အတိုင်းကတော့အကုန်လုံးချောချောမောမောပါပဲရှင့်ဒီမဲလာပေးတဲ့သူတွေကလည်းအတော်လေးချိန်တ်ပုံပြကြပါတယ်ဟုတ်ကဲ့ဒီနေ့ကျွန်မအခုဒီမဲပေးတဲ့နေရာမှာတချို့ကိုလည်းကျွန်မဒီနေ့ရွေးကောက်ပွဲမှာသူတို့ရဲ့
ဟိုသူတို့ဒီမျိုးကပွဲနဲ့ပတ်သက်ပြီးတော့သူတို့အတွေ့အကြုံပေါ့နော်ကျွန်မမေးဖို့ခေါ်ထားတာရှိပါတယ်ရှင်မေးကြည့်ပါဦးမယ်ဟုတ်ကဲ့ပါ What's your experience today ဟာ It was okay a little bit cold but you know moved relatively quickly Everything was smooth how long did you have to wait roughly an hour or so tu ga ro di ma so lo shin ti ya ga ro pyo da da ga tu ga aku di ma tu sat ho a lo chao chao mo mo be tu tua la dai khe de paw no aku so lo shin tu ga ro ta nai ni ba law saung la ya lo pyo de shin chuma tat me chi ba au me do you mind telling me who do you want to be your next president I cast my vote for Hillary Clinton why do you like her I mean just in terms of her experience and I just don't think that Donald Trump is qualified at all to run our country Thank you so much. အခုဟိုကျမမေးလိုက်တဲ့တယောက်ဆိုလို့ရှိရင်လေ तू อ่ะ तू နောက်ထပ်ဖြစ်လာမဲ့သမ္မတတယောက်ကို तू อ่ะ Clinton ဝဲ तू ဖြစ်စေချင်ပါတယ်တဲ့ဘာလို့ဆိုတော့ Clinton ကဒါအတွေ့အကြုံရှိတဲ့ तू တယောက်ဖြစ်တယ်ပေါ့เนาะဒီ Donald Trump ဆိုလို့ရှိရင်တော့ဒီတိုင်းမျိုးဟိုဒီဥဆောင်ပြီးတော့သမ္မတလုပ်နိုင်မဲ့အခြေချင်းရှိမဲ့လို့ तू မထင်တဲ့အတွက်ကြောင့်မလို့ तू ကတော့ Clinton ဝဲမဲပေးတယ်လို့ကျမကပြောသားတာပါရှင့်အခုနောက်တယောက်ကိုလည်းကျမတို့မေးကြည့်ပါဦးမယ် Hi. Hi. Good morning. How was it today? It was good. It was cold. We had to wait about an hour. I thought I got up really early so I wouldn't have to wait in these lines, but you know, we do what we got to do to cast our votes. So, yeah. It was good. Tu ga ro hu tu le a long chot chot mo mo ba le. Ya di u ra di ni ya nen nen le e ba de. E ro tu ga ro di ni hu a so song a so yi le thwat la de kha cha ro tu ga ro ta nai ni ba law tu le saung lai ya ba de. A long no chot chot mo mo ba le. Chuma tu le me chi ba au me no. Would you like to be your next president? Do you mind telling me? I cast a vote for Hillary Clinton. I'm usually in the middle of the road, not Democrat or Republican, but I thought she was most qualified between the two candidates. So. Okay, great. Thank you so much. No problem. ဒီမျိုးသမီးကလည်းသူကတော့သူ့အနေနဲ့လည်း Hillary Clinton ပဲမဲပေးပါမယ်တဲ့။ဘာလို့လဲဆိုတော့ဒီအခုလက်ရှိရွေးချယ်ရမယ့်လူနှစ်ယောက်ထဲမှာ Clinton နဲ့ Donald Trump ကိုကြည့်မယ်ဆိုလို့ရှိရင် Hillary Clinton ကပို့ပြီးတော့အရေးချင်းပြည့်မိတဲ့သမ္မတတရားလို့သူယူဆတဲ့အတွက်ကြောင့်မလို့Hello Quinta ဝယ်မဲ့ပြီမယ်လို့ပြောသွားတာပါအခုအချိန်နေရချင်းညကျမမေးပြီကျမမေးခဲ့တဲ့လူတော်တော်များများပေါ့နော်ဒီနေ့မေးခဲ့တဲ့လူတွေအားလုံးထဲမှာတော့အများစုက Hillary ကိုပဲအားတာနေတာတွေ့ရပါတယ်ရှင့်ဟုတ်ကဲ့ဆိုတော့မကင်မျိုးတွေခက်တိုးတိုးလေးတစ်ခုပေါ့ပြီးခဲ့တဲ့ရက်ပိုင်းဒီလုံခြုံရေးပေါ့လေရုပ်ကောက်ပွဲနဲ့လုံခြုံရေးအချိန်နေမှာ Virginia ပြည်နယ်ကလည်းပဲဆိုလုံခြုံရေးရသူတို့တတိထားတဲ့ပြည်နယ်တစ်ခုဖြစ်တဲ့အခါကျတော့လုံခြုံရေးအချိန်နေရောကောင်းပါရဲ့လားလုံခြုံရေးတည်တည်ချာချာယူထားတာပါ냐အဲ့ဒါရောပါတည်ထားပါလေမကင်မျိုးโอเคဟုတ်ပါတယ်ဟိုဒီနေ့အချိန်နေကြည့်ရတာကတော့လုံခြုံရေးကိုထူးထူးခြားခြားကြီးဟိုတင်းချက်ပြီးတော့စောင့်ချက်ပေးထားတဲ့အချိန်တွေမျိုးတော့မတွေ့ရဘူးရှင့်လူတွေကလည်းအားလုံးအေးအေးချမ်းချမ်းပဲဒီမှာပြီးခဲ့တဲ့ရက်ပိုင်းတွေတုန်းကဆောဆောပြောသလိုပေါ့နော်ဟိုဗာဂျီးနီးယားတို့နယူးယောက်တို့အပါအဝင်ပြည်နယ်တချို့မှာအကြမ်းဖက်မှုတချို့ဖြစ်နိုင်နေဆိုတော့သတင်းတွေကြောင့်မလို့ဟိုနယူးယောက်မှာလုံခြုံရေးတင်းချက်တယ်ဆိုတာကြားခဲ့ရပဲဒါပေမဲ့ကျွန်မအခုဒီမဲယုံပတ်ဝန်းကျင်ပေါ့နော်ကျွန်မစားရောက်ကလေးကမဲယုံပတ်ဝန်းကျင်ကိုလေ့လာကြည့်တဲ့အခါမှာလည်းလုံခြုံရေးကိုထူးထူးခြားခြားတင်းချက်ထားတဲ့ပုံစံတော့မတွေ့ရဘူးရှင့်အားလုံးကဟိုမြေကားတစ်စင်းနှစ်စင်းတော့ဒီနေရာတဝိုက်မှာကျွန်မတွေ့ရတာရှိတယ်ဒါပေမဲ့ဒီမဲယုံအဖြစ်လောက်ထားတဲ့ဒီစာကြည့်တိုက်မှာဆိုလို့ရှိရင်လည်းလုံခြုံရေးကိုတင်းကျပ်ထားတဲ့ပုံစံမျိုးလူတွေကလည်းဒီလုံခြုံရေးစိုးရိမ်ရတဲ့အခြေအနေရှိတယ်ဆိုတာတော့မသိကြဘူးအားလုံးကချောချောမောမောပဲအားလုံးကအေးအေးချမ်းချမ်းပဲရှိရချင်းဟုတ်ကဲ့ပါခင်ဗျာမဲပေးပွဲအဆင်ပြေပြေချွတ်ချွတ်မွေ့ဖြစ်စီဖို့ဆန္ဒပြုပါတယ်ကျေးဇူးအများကြီးတင်ပါတယ်မခင်ပြည်တွေမြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကို Democratic မြန်မာအသံ DVB ရုပ်သံလိုင်းကနေဖန်ယူကြည့်ရှုနိုင်ပါတယ်။ Syria က isn't.is အစီအစဉ်ကိုတိုက်ခိုက်ပြီးဘော်ဒါမှတ်မှာလည်း Syria တို့ကိုလေ့ကျင့်တင်ပြပေးတဲ့အစီအစဉ်ကို See you telling the enemy everything you want to do. Well, as soon as he travels to 100 and to recognize the potential of our people, especially our young people.TVB ရုပ်သံစလောင်းကနေပြောနေစဉ်ည10နာရီနဲ့မနေ့9နာရီခွဲအချိန်မှာဖြစ်ပါတယ်ပုံမှန်ကြည့်ရှုနေကြ VOA ရဲ့ Asia 77ဂျိုရူကနေပြသတဲ့မိနစ်30စာနောက်ဆုံးရနိုင်ငံတကာနဲ့မြန်မာသတင်းတွေအပြင်သတင်းဆောင်မတွေတွဲဆုံမေးမြန်းခန်းတွေနဲ့အပတ်စဉ်ကဏ္ဍတွေကို TVB ရုပ်သံလိုင်းမှာနေ့စဉ်ပုံမှန်ကြည့်ရှုနိုင်ပါတယ်ရှင်
ဆက်ပြီးတော့သတင်းဆောင်မတွေကိုထုတ်လင်းပါမယ်။အမေရိကန်ပြည်ထောင်စုရဲ့ခေတ်သစ်သမိုင်းမှာသဘောထားအကွဲပြားဆုံးနဲ့တစ်ဖက်ဆုံးအယောက်ဆုံးဖြစ်ကောင်းဖြစ်နိုင်တဲ့ရုပ်ကောက်ပွဲတစ်ရက်ကိုတော့ဒီကနေ့ကျင်းပနေပါပြီ။ဒီမိုကရက်ပါတီသမ္မတလောင်းဟီလာရီကလင်တန်နဲ့ရီပပ်ဘလီကန်သမ္မတလောင်းဒေါ်နယ်ထရမ့်တို့ဟာပြည်내အတော်များများမှာတနင်္လာနေ့ကတက်သွက်ရိုက်ပြီးတော့မဲဆွယ်စည်းရုံးခဲ့ကြပါသေးတယ်။လူလူထင်မြင်ချက်စစ်တမ်းတွေအကြနိုင်ငံတော်ဝန်လုံးမှာရောအကျိတ်နဲ့ရှင်ပြန်ရမယ်အခရာကျတဲ့ပြည်내အတော်များများမှာပါ။ဟီလာရီကလင်တန်ကပုံမှန်အနေထားနဲ့အနှဲငယ်အသာရနေတာတွေ့ရပါတယ်။သမ္မတလောင်းတွေနောက်ဆုံးအနေနဲ့ထောက်ခံမဲတွေကြောင်းဘယ်လိုမဲဆွယ်စည်းရုံးခဲ့ကြတယ်လဲဆိုတာကို VOA သတင်းတော့ဂျင်မလုံးကသတင်းပေးပို့ထားပါတယ်။ရှားဖောင်ကပြောပြပါမယ်ခင်ဗျာ။ American ပြည်ထောင်စုရဲ့နောက်တက်လာမယ့်သမ္မတအတွက်ရေးပါတဲ့ပြည်နယ်တစ်ခုဖြစ်တဲ့ Pennsylvania ပြည်နယ်မှာ Democratic Party သမ္မတလောင်း Hillary Clinton ကသူမရဲ့နောက်ဆုံးမဲဆွယ်စည်းရုံးပွဲတွေကိုလှုပ်ဆောင်နေတာပါ။သဘောထားကွဲလွဲမှုတွေနဲ့အတူအချိန်ကာလအကြာကြီးလှုပ်လာခဲ့ရတဲ့မဲဆွယ်စည်းရုံးပွဲတွေရွေးကောက်ပွဲမတိုင်ခင်တည့်ရက်မှာတော့ Mrs. Clinton ကပိုးပြီးတက်တက်ကြွကြွဖြစ်စေတဲ့စကားတွေကိုပြောဆိုနေပါတယ်။ Anger is not a plan, my friends. အမြင့်ဒေါသဆိုတာအစီအစဉ်ထဲမှာမပါပါဘူးမိတ်ဆွေတို့။ပြဿနာတွေကိုကြိုးစားပြီးကြော်လွှားခြင်းနဲ့ကျမတို့ရဲ့ခွန်အားတွေကိုပိုပြီးကြည့်လိုက်အောင်လုပ်ချင်တယ်ဆိုရင်တော့ကျမတို့တယောက်နဲ့တယောက်စကားပြန်ပြီးပြောကြရမယ်။ကောင်းမွန်တဲ့အကြံဉာဏ်တွေကိုဘယ်ကနေပဲဖြစ်ဖြစ်ကျမတို့ယူကြရမှာပါပဲရှင်။Mrs. Clinton ဟာသူမနိုင်ငံခြားရေးဝန်ကြီးတာဝန်ထမ်းဆောင်စဉ်ကကိုပိုင် email အသုံးပြုခဲ့တာနဲ့ပတ်သက်ပြီးဒုတိယအကြိမ်စစ်ဆေးရမှာတန်တရားဖြစ်စရာအထောက်အထားမတွေ့ရကြောင်းပြည်ထောင်စုစုံစမ်းစစ်ဆေးရေးဘူရို FBI ကပြောကြားပြီးတနင်္လာနေ့မှာတော့ထောက်ခံမှုတွေပြန်ပြီးရရှိလာခဲ့ပါတယ်။သမ္မတအိုဘားမားအပါအဝင်နောက်ဆုံးမဲဆွယ်စည်းရုံးပွဲတွေအတွင်းမှာ Mrs. Clinton အကူအညီတွေအများကြီးရရှိခဲ့ပါတယ်။ Michigan ပြည်နယ်လူမှုစုဝေးပွဲအတွင်းသမ္မတအိုဘားမားကအခုလိုပြောပါတယ်။ God bless American ပြည်ထောင်စုကိုဖျားသခင်ကောင်းကြီးပေးပါစေ။မဲသွားပေးကြအောင် Republican Party သမ္မတလောင်း Donald Trump ကတော့သူ့ရဲ့မဲဆွယ်စည်းရုံးပွဲကို Florida ပြည်နယ်မှာစတင်ခဲ့ပါတယ် FBI နဲ့ Mrs. Clinton တို့ရဲ့နောက်ဆုံးထွက်ပေါ်လာတဲ့သတင်းတွေကို Mr. Trump ကသူ့ရဲ့ကိုဂျိုးအတွက်စူးစမ်းအသုံးချခဲ့ပါတယ်သူကအခုလိုပြောပါတယ် Hillary Clinton is being protected တမတမတ်မရှိတဲ့စနစ်က Hillary Clinton ကိုအကာအကွယ်ပေးနေတယ်မနေ့ဖြန်မဲပုံးတဲ့ကိုအမှန်တရားတွေယူဆောင်လာဖို့က American ပြည်သူတွေပေါ်မူတည်ပါတယ်ဒါဟာဖြစ်လာမယ့်အရာဖြစ်ပါတယ်Mr. Trump ဟာသူ့ရဲ့သမီး Ivanka ကနေလည်းအကူအညီတွေရရှိခဲ့ပါတယ်။ Pennsylvania ပြည်နယ်မှာမဲဆွယ်စည်းရုံးခဲ့တဲ့ Ivanka Trump ကအခုလိုပြောပါတယ်။ My father is very forthright. Trump ဟာဒေရိုးသမားကြီးပါ။သူဘယ်ဘက်မှာယက်တည်တယ်ဆိုတာကိုရှင်တို့သိမှာပါ။ရလာတွေကတော့မဲလာပေးတဲ့သူတွေအပေါ်မှာမှူတည်တယ်လို့ Republican နီးဗျူဟာမူ Matt Gaetz ကပြောပါတယ်။You need to remind people why the other one is a worse choice than you are. ခင်ဗျာရွေးချယ်ထားတာတက်ကိုတခြားတယောက်ကဘာကြောင့်ပိုဆူးရဲဆိုတာလူတွေကိုသတိပေးနေဖို့လိုပါတယ်။ဒါဟာစိတ်ထဲမှာမသတိစရာကောင်းတဲ့အဖြစ်မျိုးခံစားကြရမှာဖြစ်ပါတယ်။ဘာဖြစ်လို့များဒီလိုမျိုးမဲဆွယ်စည်းရုံးနေကြတာပါလဲလို့လည်းမတွေးကျင်ကြပါဘူး။ဒါပေမဲ့ကံမကောင်းအကြောင်းမလှစွာပဲဒီလိုမျိုးအဆုံးသတ်မဲ့ပုံပါပဲဗျာ။ဘသူပဲအနိုင်ရအနိုင်ရစီလုံးညီညွတ်တဲ့အတိုင်းပြည်ဖြစ်အောင်စ조사လှုပ်ဆောင်ရမှာတော့နောက်တက်လာမဲ့သမ္မတအဖို့စိန်ခေါ်မှုများစွာနဲ့ရင်ဆိုင်ရမှာဖြစ်တယ်လို့ American တက္ကသိုလ်ကသမိုင်းပညာရှင် Alan Lichtman ကပြောပါတယ်။ Assuming it's Donald Trump, he's got to wait him. Donald Trump သမ္မတဖြစ်တယ်ဆိုပါစို့သူ့ရဲ့စကားပြောဆိုအမှုကျင့်တွေကိုပြင်ရမှာပါ။သူ့ရဲ့နိုင်ငံရေးပြိုင်ဘက်တွေကိုထိုးနှက်ပြောဆိုခြင်းတို့ပြောလို့လည်းမရပါဘူး။ဒါပေမဲ့ Mrs. Clinton ရဲ့အောင်မြင်မှုဟာလည်းသူမရဲ့နိုင်ငံရေးကျွမ်းကျင်မှုပေါ်ဆန်တာမှုတစ်ခုဖြစ်စေမယ်လို့ Lynchman ကပြောပါတယ်။ She is going to have to Hillary Clinton ဟာအနည်းဆုံးတော့သူ့ရဲ့အတိုက်ခံ Republican တွေကိုဆွဲဆောင်မှုရှိစေမယ့်အစီအစဉ်တွေမူဝါဒတွေကိုချမှတ်ရမှာပါ။ပြည်내အတော်များများရဲ့ကြိုတင်မဲပေးမှုတွေမှာ Democratic ဘက်ကအားကောင်းမှုတွေရှိနေတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းဒီကနေ့အင်္ဂါနေ့မဲပေးပွဲမှာ Trump ကိုထောက်ခံသူတွေဘက်ကသူတို့အလုံးအရင်မဲပေးဖို့ရှိတယ်လို့ပြောနေပါတယ်ရှင်။ရောဘွေကျင်းပမယ့်နှစ်အတွင်းမှာသမရလောင်းတွေရဲ့ဥတီချက်မူဝါဒတွေမဲဆွယ်စည်းရုံးနာတွေပေါ်အားလုံးကအာယုံဆိုင်လေးရှိပါတယ်။ဒါပေမဲ့လည်းဒီလိုရွေးကောက်ပွဲမတိုင်ခင်လအတော်ကြာကလေးကနောင်တက်လာမယ့်သမရအနေနဲ့အာနာလွှဲပြောင်းယူဖို့ကြိုတင်ပြင်ဆင်တာတွေကိုလှုပ်ဆောင်နေကြတာပါ။သမရလောင်းတွေဟာမဲဆွယ်စည်းရုံးနေချိန်မှာပဲအနိုင်ရတဲ့သူအိမ်ပြူတော်မှာတာဝန်ထမ်းဆောင်ဖို့တခြားအစိုးရအေဂျင်စီတွေကြားဘယ်လိုပူးပေါင်းဆောင်ရွက်နေတယ်လဲဆိုတာကိုတော့ VOA သတင်းတောက် Kader Kostrisi ကသတင်းပေးပို့ထားပါတယ်။ကိုအောင်ကပြောပြပါမယ်ခင်ဗျာ။We have chosen hope over fear. American ပြည်ထောင်စုရဲ့သမ္မတသစ်အနေနဲ့တာဝန်စတင်ထမ်းဆောင်ချိန်မှာအုပ်ချုပ်မှုတာဝန်နဲ့လင်းဟင်းမှုမရှိအောင်တေးကြစွာစီမံဆောင်ရွက်လေရှိတယ်လို့ Georgetown Tech သူက Stephen Wayne ကအခုလိုပြောပါတယ်။ Yes, and the whole idea of the transition. အနိုင်ရရှိတဲ့သမ္မတအနေနဲ့မူဝါဒသစ်တွေကိုအကောင့်အထည်ဖော်ဆောင်ရွက်နေစဉ်မှာပဲတည်ငြိမ်မှုကိုထိန်းသိမ်းထားဖို့ရည်ရွယ်ပြီးလှုပ်ဆောင်တာပါ။
သမရတာဝန်လွှဲပြောင်းရေးအထောက်အကူပြုစင်တာအနေနဲ့အနိုင်ရရှိတဲ့သမရသစ်စတင်တာဝန်ယူမဲ့ပထမဆုံးရက်မှာပဲလုပ်ငန်းချုံးမွေအဆင်ပြေအောင်ဆောင်ရွက်ပေးနေကြောင်း David Eagles ကပြောပါတယ် Presidential transitions they've always been big သမရတာဝန်လွှဲပြောင်းပေးရတဲ့လုပ်ငန်းစဉ်ဟာကြီးမားပြီးရှုပ်ထွေးလာသလိုနိုင်ငံအတွက်အရှုပ်ရှင်းတွေဖြစ်ပေါ်နိုင်ချိန်မှာဒါပေမဲ့အစီအစဉ်တကြားလှုပ်ဆောင်တဲ့အခါမှာဒါအစိုးရအသည့်အနေနဲ့ပိုပြီးထိထိရောက်ရောက်လှုပ်ဆောင်နိုင်တဲ့အခွင့်အရေးတွေရရှိစေတယ်ဆိုတာကိုကျွန်တော်တို့ယုံကြည်ပါတယ်။သမရတာဝန်လွှဲပြောင်းပေးရေးအဖွဲ့အနေနဲ့အင်ဂျီရိုနဲ့ပူးပေါင်းပြီးအစိုးရအဖွဲ့အသစ်အတွင်းကဝန်ကြီးအဖွဲ့နေရာတွေတခြားနိုင်ငံရေးရာဌာနတွေအတွေ့အမိတွေကိုစစ်စစ်ပေးရပါတယ်။ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးကာလအတွင်းတစ်ဖက်နဲ့တစ်ဖက်ပြန်လည်ထိုးနဲ့ဝေဖန်မှုတွေရှိပေမဲ့လည်းအလုံးအစင်ပြေချောမွေ့အောင်အဖွဲ့အနေနဲ့လှုပ်ဆောင်ပေးနေတယ်လို့စတီဖန်ဝင်းကပြောပါတယ်။ So elections divide but ရွေးကောက်ပွဲကြောင့်စိတ်ဝမ်းကွဲကြပေမဲ့ပြီးသွားရင်တော့အားလုံးဟာအတူတူပါပဲ။အစိုးရလုပ်ငန်းတွေဆက်ပြီးလဲပတ်နေမှာဖြစ်သလိုလူတွေကလည်းဒီဝန်ဆောင်မှုလုပ်ငန်းတွေကိုဆက်ပြီးလိုအပ်နေပါတယ်။ချောချောမွေ့မွေ့တာဝန်လွှဲပြောင်းနိုင်မှသာအစိုးရလုပ်ငန်းဆောင်တာတွေပုံမှန်တိုင်းဆက်လဲပတ်နိုင်မှာဖြစ်တယ်လို့ဝင်းကပြောပါတယ်။ So helping the new ကိုမကြိုက်တဲ့သူကိုမဲမပေးခဲ့သူကသမရဖြစ်လာရင်တော့မှအပြေအဝပူးပေါင်းဆောင်ရွက်သွားဖို့အလွန်အလွန်ကိုအရေးကြီးပါတယ်။Republican သမရ George W. Bush ကနေ Democrat သမရ Barack Obama ကို2008ခုနှစ်တုန်းကအာဏာလွှဲပြောင်းပေးမှုဟာအကောင်းဆုံးအနေအထားဖြစ်ခဲ့တယ်လို့ဝိန်းကပြောပါတယ်။သမရ Obama နဲ့အဖွဲ့အာဏာလွှဲပြောင်းရယူခဲ့စဉ်တုန်းကအများကြီးအထောက်အကူရခဲ့တဲ့အကြောင်းအိမ်ပြီးတော့ပြောခွင့်ရ George Honest ကလည်းပြောပါတယ်။ I think it did reflect သမရ Obama အဖွဲ့အနေနဲ့ပြင်ဆင်ထားတဲ့အတိုင်းပဲ Democracy စနစ်နဲ့လုပ်ငန်းတာဝန်တွေကိုစနစ်တကျလှုပ်ဆောင်သွားနိုင်တယ်လို့ကျွန်တော်ထင်ပါတယ်။သမရတာဝန်လွှဲပြောင်းရေးဆိုင်ရာပထမဆုံးဥပဒေကိုသမရဂျွန်ဖ်ကနေဒီလက်ထက် 1963 ခုနှစ်မှာလွှတ်တော်ကပြဋ္ဌာန်းခဲ့ပါတယ်။သမရကနေဒီလုံခြံခံရပြီးနောက်သမရလင်ဒန်ဂျွန်ဆင်ကတာဝန်လွှဲပြောင်းယူခဲ့ပြီးနောက်ပိုင်းကျင်းပတဲ့ရွေးကောက်ပွဲမှာသူဟာထပ်မံအနိုင်ရခဲ့ပါတယ်။ဒါပေမဲ့လည်း1968ခုနှစ်သမရရစ်ချတ်နစ်ဆန်တာဝန်ယူချိန်အထိသမရတာဝန်လွှဲပြောင်းရေးလုပ်ငန်းတွေစနစ်တကျအဆင်ပြေချောမွေ့အောင်ဆောင်ရွက်နိုင်ခြင်းမရှိခဲ့ပါဘူးခင်ဗျာ။ဒီနေ့အတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အခုလက်ရှိအမေရိကန်နိုင်ငံတွမ်းမှာအမေရိကန်သမ္မတရွေးကောက်ပွဲအတွက်မဲပေးနေကြပြီးတော့ဒီရွေးကောက်ပွဲဟာမိမိတို့ခေတ်ရဲ့စံသတ်မှုဖြစ်တယ်လို့ဒီမိုကရက်သမ္မတလောင်းဟီလာရီကလင်တန်ကပြောပြီးဒေါ်နယ်ထရမ့်ကတော့ဒီကနေ့ဟာမိမိတို့ရဲ့လွတ်လပ်ရေးနှစ်ဖြစ်တယ်လို့ပြောပါတယ်။မဲဆွယ်စည်းရုံးရဲ့နောက်ဆုံးနေ့အဖြစ်တင်းလာညတကောင်ကျော်အင်္ဂါနေ့မနေ့အစောပိုင်းထိမဲဆွယ်စည်းရုံးပွဲတွေအတွင်းအဲ့လိုပြောကြတာပါ။ကလင်တန်ကမြောက်ကရိုလိုင်းနားမှာထရမ့်ကမီရှိဂန်မှာအတီးတီးမဲဆွယ်စည်းရုံးကြချိန်မှာပဲရွေးကောက်ပွဲနေ့မှာလူကိုယ်တိုင်မဲပေးကြတာတွေကနေပထမဆုံးရလဒ်တွေထွက်ခဲ့ပါတယ်။ဒီအမျက်ပြည်နယ်က Dixville North ဆိုတဲ့မြို့လေးကထွက်တဲ့အစောပိုင်းရလဒ်တွေမှာ Clinton က၄မဲရတဲ့အချိန် Trump က၂မဲပဲရခဲ့တာတွေ့ရပါတယ်။ American ရဲ့လေကြောင်းထောက်ကူမှုစစ်ဖက်အကြံပေးတွေရဲ့အကူအညီပေးမှုတွေနဲ့ Reagan မြို့မြောက်ဘက်မှာတနင်္လာနေ့ကတိုက်ပွဲတွေအပြင်းထန်ဖြစ်တဲ့ကြားမှာပဲ IS အစွန်းရောက်အဖွဲ့ရဲ့နေရာအများအပြားကို Card ဦးဆောင်တဲ့ Syria တပ်ဖွဲ့တွေကသိမ်းယူခဲ့ပါတယ်။ Reagan မြို့ကိုဖျက်တောက်ရေးမှာကလနက်ကင်တွေအများစုပါတဲ့ Syria Democratic တပ်ဖွဲ့ SDF အပေါ်အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းအဖွဲ့ကမိခိုအားထားနေတာပါ။ဒါပေမဲ့လည်းမြို့ကိုသိမ်းဖို့ဘယ်သူတွေကတိုက်မှာလဲ IS တွေကိုတိုက်ထုတ်ပြီးတဲ့နောက်မြို့ကိုဘယ်သူတွေကထိန်းထားမှာလဲဆိုတဲ့မေးခွန်းတွေကတော့ဆက်ပြီးရှိနေသေးပါပဲ။ရန်ကုန်မြို့ကျောက်တရမြို့နယ်39လမ်းအလယ်ဘလောက်မှာပြည်ထောင်နိုင်ငံသားတူအသက်ခံရတဲ့ဖြစ်ရပ်အတွက်တန်းတရားရှိထားတဲ့တခြားပြည်ထောင်နိုင်ငံသားဟာမြန်မာနိုင်ငံကနေထွက်သွားပြီးဖြစ်တဲ့အတွက်ပြည်ဆိုင်ရာရဲတပ်ဖွဲ့ Interpol ကိုအကူအညီတောင်းပြီးတော့ရှာရမယ်လို့ကြောင်တရမျိုးနဲ့ရဲတပ်ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။အသက်48နှစ်အရွယ်ပြည်ထောင်နိုင်ငံသား Peter Gary Ferguson အသက်ခံရမှုတွေသူ့ရဲ့မိတ်ဆွေဖြစ်တဲ့သူအသက်25နှစ်အရွယ် Harris Benotti ကိုရဲတပ်ဖွဲ့ကအလို့ရှိနေတာပါ။ Benotti ဘယ်ရောက်နေလဲဆိုတာမရှင်းသေးပဲသူဟာထိုင်းနိုင်ငံကိုဝင်သွားသလားဒါမှမဟုတ်တထောက်နားခဲ့သလားစတဲ့ဖြစ်နိုင်ကြေးတွေပေါ်မှာမှတ်ချက်ပေးဖို့ထိုင်းရဲတပ်ဖွဲ့ကတော့ငြင်းဆို့ထားပါတယ်။အခုဖြစ်ရဟာနိုင်ငံတွေကိုဖြတ်ကျော်သွားတဲ့အမှုတစ်ခုဖြစ်တာကြောင့်ဒီတန်တရားရှိတဲ့လူကိုရှာဖွေနိုင်ရေးမှာ Interpol ပေါ်မူတည်နေတယ်လို့ကြောက်ဒရာရက်စကန်တာဝန်ရှိသူတို့က AFP ကိုပြောပါတယ်ခင်ဗျာဒီကနေ့အတွက် VOE TV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်တစ်ခုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOE TV သတင်းလောကအစီအစဉ်ကိုကြည့်ရှုတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ